Questa vai già, no? Venga, venga, lui è pronto l'acqua. Bella, ova!来，我来，你来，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 
ไอ้เนี่ยมันดูว่าออกอ่ะเนาะเออเราเรียนอยู่ป่ะเอ้ยเอาดิเค้าเลยอ่ะเราจะเลยเค้าเลยไม่มีอ่ะเราไม่อยากอะไรหรอกไอ้ใจจะมีไว้โอ้จะมีตัวนี้อยู่ป่ะมาดูว่าออกป่ะออกมาดูว่า
ပြီးလိုက်တယ်ဒီကောက်ကျွတ်တယ်အဲကိုကျော်ကြီးကိုကျော်ကြီးပြီးလာဗေးလာလွှမ်းပြီးတော့ဟုတ်ဘူးတို့တာတာကြီးပြည့်ချည်နော်တာတာကြီးဆက်ဆက်ခေါ်ဗေးလာဗေးလာလေးလိမ့်မအောင်နော်ဆက်ပြီး open web ဒီလိုလုပ်ရမယ်နော်ဝမ်းတော့ပါကျွန်တော်ကဘယ်လိုလဲရှင်းရအောင်ရှုပ်လို့ကြာမှာလို့မအောင်လို့ကျေတော့ကွာတော့တင်ကွာမမ21ဖြစ်သွားပြီဗျာနော်ကျွန်တော်ကတော့2မှတ်ဗျာနော်ပတ်တယ်တော့1မှတ်ပါ1မှတ်2ပါမှာဗျာအဲဒါဒါလာခဲ့ပါတော့နော်ဘောမ3000နဲ့3000ဝဲမှာလား3000ဝဲဆိုအဲ့မှာဟုတ်ပါပြီဟုတ်ပါပြီ1000တင်ကွာမမ12ပါ12ပါ1 2ဟုတ်လားအဲ့တော့ဘာမှမဝင်ဘူးနော်တပိုင်းတိုင်းနေတာအဲ့ဆိုးရဲဆုံးနေပြီမမတူပါမှာအမကကိုဘယ်လိုလဲဘောရာကြီးခေါရာကြီးနေတယ်နေတယ်ကျောင်းသားအဲ့ဒါပဲဆိုတာလေဟုတ်ပြီဒီသိရလေတကြီးကဘုသက်တော်အမကတီးတော့ဘာနေလဲဘာနေလဲဘာ1 2ပါဟုတ်ပါတယ်ဟုတ်တယ်ကိုစာပြတာတော့ပြီးလို့ပြန်ပါတော့နော်ချုပ်ပါတော့လည်းမဟုတ်ဘူးလိမ့်မလေးပေါင်းအောင်တရားတော့ပြန်ပါတော့ဘတ်တူးပါပါဗျဘတ်တူးပါပါเนาะဟုတ်ပါပါတော့ဟုတ်ပါကြပါဟုတ်ပါတော့ဟာရဲ့ဘတ်တူးဝတ်ပြောရရเนาะမာတူးပါပါမာဘိုးဝတ်ပြောရရเนาะဝတ်မမာကတော့ဘိုးဝတ်ပါရဲ့ဘာဝမ်ဖို့ပါဘိုးဝမ်ပါဗျာဘိုးဘိုးဘိုးကူလေးတော့ငါကူလေးငါလို့မကုန်ဘူးဗျာဆက်ထလိုက်လားဘယ်လိုကြီးဒဲလားလားမဖိုင်ဝမ်မဖိုင်ဝမ်ဖြစ်သွားပြီနော်ဖိုင်ဝမ်မဖိုင်ဝမ်ဟောဘုံမိကြအောက်ကထူအေးစောင်းနေသေးရဲ့ဟာလုပ်ရှုပ်လာတယ်ပြည့်တယ်လုပ်ရှုပ်လာဖိုင်ဝမ်ပါဟုတ်ကြည့်ရပါဦး။မ15ပါရ။အာတူရည်။ဆက်ရတယ်။ကျွန်တော်ရှင်းပါမယ်။ဘိုးဆောက်ရအရင်လိုလည်းမဟုတ်ဘူး။ဘိုးပဲလေးနာရဲ့ချင်းရိုးတော့တော့သူ့ကိုခြေလုံးထဲကိုပို့နေတယ်။ဟဲ့။ဘာကတော့ဒီရိုးတော့မဟုတ်ပါဘူး။မ15ပါ။ဘယ်လိုဘာလို့ခေါ်လဲမင်းကပြင်းတယ်ဘယ်လိုလဲချင်းချင်းဆက်ရမလဲစေးဒီကနေလောက်တက်ဘူးဖိုက်ပါတက်ဘူးဖိုက်ပါမင်းက2ဖိုက်ဖြစ်သွားပြီနော်ဟုတ်ကဲ့အဲ့ဟောခဏလေးဆက်ရပြီးခေါ်လဲအော်ဝတ်တိုင်းတော့တိုင်းလေးတော့တိုင်းအောင်ပြီအောင်လဲမပိုက်ဘူးပါ။ဒီနေ့ကျွန်တော်နဲ့တောင်းဝဲဘူးပါ။ဟုတ်ပြီပါ။တစ်ခါတည်းတောင်းတယ်။အမရှိရမပေးရမပေးရဘူး။တက်တယ်ကွာ။တောင်းတာဘာလို့လဲ။ဘာလို့လဲ။မင်းတို့ကသင်ပြအောင်ရှင်းပေးပြီးမှလား။ဟုတ်တယ်။ဆိုကြီးတောင်းတော့ပေး။အဲ6000အရင်ကျန်တာ။မတော်5ပါ။ဘယ်လိုပေါ်သူပေးနေရတယ်။မရှိဘူး။ဘာပေါ်မလဲဘာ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 လဲဒီတော့ပဲ။ဟေး။ဘာလို့ဒီတော့တော့ပြော။ဒီတော့ပဲ။ဒီတော့ပဲ။ဟာ3 5ဖြစ်သွားပြီနော်။ဒီတော့လည်းဝင်တော့ပို့သေးတယ်။ဒီရက်လွယ်တယ်နော်။ဒီရက်လွယ်3လုံးလုံးလား။ဟေး။
မှာဘိုးတော့ပဲဖြစ်သွားပြီနော်ဒီတော့အမေဓာတ်ချက်ကိုလိုက်တာပြတော့ကောင်းငါမျိုးကြားလိုက်ဘိုးခါတော့ဟေးလေအဲ့လိုအဲ့လိုအပြည့်ရှင်မကပိုက်ကောပါ။ဒီကနေဒီဘက်တောင်းလိုက်သေးတယ်။ဒါတော့မသိဘူး။ခင်ဗျားကတော့ကြားပြီးတော့ဘရိုဘရိုမောင်မောင်ကားရီဟောတော့ရှင်းမရဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။အေးဘဘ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 မပိုက်ဖို့ပါအဲ့တော့ငါတို့ခါလာစဉ်းစားတာအလိုပါအဲ့ရောတက်မိတယ်ဟိုးမလို့မလို့ပါတော့တယ်အဲ့ဟိုးချိန်တင်နေတော့မပိုးပိုက်ပါဟောတာလေပူမသိဘူးပါဟောလေအလေးရဲအလေးရဲ33မှာကိုမေးရ71ပြရဟုတ်ပဲလီကျော်ကတော့ဟောလို့ရပြရမပိုက်ဖို့ပါဟုတ်ပါဘူးမသိဘူးပြေးလာပိုက်ဖို့ဟောကဲမတ်တော်ဝါရနော်ဆက်စစ်ဖို့ဖြစ်သွားရတယ်နော်ဟောအမေဓာတ်ချောက်တယ်နော်စစ်ဖို့ကအပြည့်ရလိုက်ခွင့်နဲ့လာအပြည့်ရဟာကဲရရဝေးမတ်ဆက်ရင်ဖို့ဖြစ်သွားရနော်မတ်ဆက်ရင်ဖို့ပါအဲ့နာတော့ဒါလေးထောင်းရတာအရင်ကဆက်ရင်ဖို့ပါနော်ဒီရဲ့ချင်းညောဆက်ရင်ပြမပူဆဲဘင်းမှာလိုနေတယ်လို့ပါပါဘယ်လားတော်တော်မိစ္ဆာမုန်းနေအောင်လားလာမပိုက်ဆဲဘင်းဖြစ်သွားပြီနော်ပလေးလေးတင်နေရတော့ကြာတယ်မပိုက်ဆဲဘင်းမှာမဆဲဘင်းပိုက်ပါဒီဘွားပြေးနော်တော်တော်လေးလို့ပွဲရှိတယ်ဗျာနော်ဟေး
都弄那么多的。你没你没你好你好。是吧我答应了。三百块就把他的不会，三百块就不会，我的不会的，不会的，不会的。那可以呢，立马的，那不会起来的，喏，啊，他的不会，不会的，不会的。老了，不会的，他不会。你弄。妈妈，哎呀，就搞那玩意儿，毛皮对的。拍吧，拍吧，别把我们拍的没影啊！拍一个行吗？拍一个，哎，拍一个行吗？没把我睡，没睡，没意的，没意就觉得好像意。啊，拍吧，拍吧，拍瓜，哎，找那胖子来着，那谁？哎吧，哎吧。妈妈一点花了，一点谁了？
မတ်97ပါ97ပါပြဆရာလေးရောက်ပြီနော်ဟုတ်တယ်ဒီညားတယ်နော်ဒါတော့ညားတယ်မတ်79ပါဗျာတိုင်းရောက်ရင်ဒီဘက်ကတိုင်းဘုံရှိလေးဒီမှာဟုတ်တယ်ရည်ဒီဘယ်ကုန်းပြီးတိုက်ပါရတော့အော် 97 ပါဗျာဟဲ့လေဒီဘာ79ပါ79ပါဟာအဲ့နိုင်ပါအဲ့နိုင်ဖြစ်သွားပြီဗျအဲ့နိုင်ပါမနိုင်အိတ်ပါမနောနိုင်အိတ်ပါနိုင်အိတ်ပါဟုတ်ပါရောက်ဟောဟောပါခဲရခဲရခဲရမတော်ဓာတ်အိတ်ဖြစ်သွားပြီနော်အိတ်ဖြစ်ဆိုင်ပါဟောတန်းအိတ်ပါမှတ်တယ်နော်ဟုတ်တယ်ဘယ်တော့မှာဘယ်တော့မှာဟေးဟောတန်းရောဘာလဲဟုတ်လားဟုတ်လားဓာတ်အိတ်ကြမ်းပါဓာတ်ကြမ်းတယ်ပါကျန်တန်းကျန်တော့ဟောတောင်းပေါ်တန်းအိပ်ပါချင်းနေကောင်ဒိတ်လို့ကတ်ဆက်စပ်နာနေကြတာဟောကြည့်ဘွာအေးအောင်လေမဝမ်ပေါင်းသွားတယ်နည်းနည်းမြင်မေးရပေါ့ဝါလားပေါ့ဝါလားလို့ပြန်လာတယ်ပေါ့ဝါအကျုံးမှာအကျုံးမှာပြန်ပေါ့ဝါလားသူအကျုံးမှာပြန်ပေါ့ပြန်ရုပ်တဲ့ချက်မကောအိတ်တမ်းပါအဲ့လောက်ဆိုရတယ်မကော9တက်ဖြစ်သွားပြီနော်ငါကမကွာအေးရသုံးနေတာမကောတန်းနိုင်ပါဘာမတူလာလဲစိတ်ချရအောင်မကောနိုင်တက်မတက်ပါလေပြေရှင်းမယ်ဒီညာစေရပြီဘာမှမဆိုင်ပါဘူးဟေးကြောင်ရေဘာလို့တန်းအော်ဖြစ်သွားပြီဗျာနော်ဘာဒီညာအော်ပါဘာလို့တန်းအော်ပါဗျာအလေထားဝေးဝေးဘာလို့တန်းအော်ပါဗျာဘုံမရကျင်းတယ်လားဗျာဘုံမဟုတ်ဘူးလက်သားလေးနိုင်တဲ့ဆိုင်ကိုရင်းညင်နေတဲ့ကိုမေကမတူတန်းဩပါနော်ဩပါမယ်နော်အဲ့ဒီလေဒါဒီလိုဝင်မတူနဲ့ပတ်သက်ဖြစ်နေတာလားဩပါမတူတန်းဩပါ
မတူကြောက်ပါလားမင်းရဲ့တာခတ်တာခတ်တာတာနိခတ်တာဆောင်းတော့တော့ဒီကလေးကြီးပါနော်ဆယ်လိုက်ပါနေတယ်ငါရောက်မတူကြောက်အောင်ပါဗျာနော်哦哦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 哎叫他呀不要逼他哦到底马路家奥巴边喏你要这个你要这个奥巴边喏我们要到不然不然老奶奶不要不要不要等等哎呀不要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 不呀路好的可能我看看你有呀没有没有有妈来完这样吧来完这样吧不还要看我的มันจะมาไปต้องมาไปจะไม่ยากมาต้องมาอยู่โอเคเลยเออลงมาเนี่ยเราต้องมาไปตรงนั้นไปอีกเอาละพูดเลยเนี่ยเอาละเอาละเสร็จแล้วเนี่ยไปจ้าไปจ้าว่าหาเราซื้อมาวันละบามันเล่าว่ามาดีกว่าไปเจอเจอไม่เอาโอเคคุณกูไปแล้วนะคุณจะไปเออเวรกับเวรยาไม่ได้ซื้อยาทําไปซื้อเอาเลยเลยเลยไอ้จอเนี่ยจ้าขึ้นไปแล้วขาขึ้นนี่ฉิไอ้เนี่ยไอ้กูด่าตัวตัวกูมาแล้วเนาะမကတူးလက်ဖြစ်သွားပြီဗျာနော်မကတူးလက်ပါအဲငါပိုက်မွေးမရှိသေးဘူးနော်ဟောတောင်းမှာမာလတ်တူပါဟာတူးလက်ပါကျွန်းလက်ပါဒုဟောအဲ့လိုနေတာပေါ့ဆက်ဆက်မောင်းဘောင်းနေတာသာမင်းလေကားပြီးနေတယ်။အာကျွန်တော်ပြောပြလို့နော်ကျွန်တော်ဘောပွားကြော်တကြိုးကောင်းပွားကြော်နော်။တော်ပါပြီ။ဘာလက်တန်းတူပါ။လက်တူပါ။ဘာလို့ဘောသိခြင်းလဲ။那肯定有效果，拜拜。我的，我的，没有办法，不管了，我的。哎，慢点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 ，
လေကလေးတို့ရမှာဒီနေ့ပြန်ရမှာကိုရမှာကိုရမှာကျေးဇူးပါဗျာမကတွဲတက်ပါဗျတွဲတက်ပါအပြောရင်းမရဘူးကိုမလေးပြင်းမဲ့သွားတော့တိုက်ထိုးအပြောရင်းမထိုးနဲ့တော့မြန်မာတွဲပါဓာချင်းတွေတိုက်ထိုးမရမှာဩအဲ့ဟာကိုရာကိုရေပြန်သားတယ်ဘာဒီအစ်စေပဲအစ်စေအစ်စေဘာဒီဘာပြေဦးဖိုက်တာဝဲမိဖိုက်တာတိကပဲရေတဲဝဲမရှိပါဘူးကနော်စပွဲကောင်းလို့ရတာရောပါရောပါဟိုတော့ဖိုက်တာဖိုင်တာတိရလေးပြီးတော့အားမရှိဘူးတိရတိရမင်းကြောက်ရရောမာ11 12ဖြစ်သွားကြနော်အဲ့မပြန်လှုပ်ပြဲကောပြန်လှုပ်နေပြီဟုတ်ကဲ့ဝင်တစ်ပတ်ကအားပြီးမလို့ကျွန်တော်ဒီဘက်မှာပတန်လို့နေတော့ပတန်လို့အားပြီးတော့ဒီဘက်မှာကျောင်းသားတော့နည်းနည်းလေးမှတော့အားပြီးတော့နည်းကျောင်းသားကလာတာအနာတွေလဲပဲပါပေါ့တာအားတည်ပြီမလို့ဟုတ်ပြီတဲ့ဘေးကြိုက်လဲဘေးကံလေးဟုတ်ကဲ့ဟုတ်ဆွဲဖြစ်သွားပြီကောနော်ဟုတ်နေပြီမဟုတ်နေပြီမတော့ဒီမှာဆောက်ရုံပြောတော့ဖားလေးတော့ရတာပြေနော်ဖားလေးတော့ကြောင်းစာရတာပြေကောင်းတင်ကဘုတ်တယ်ကောဘာလို့ဘာလို့ဒီကောဘိုက်ပွာလို့ဘိုက်ပွာလို့ကိုပြန်ငိုးနေပဒံကမူလာပဒံကမူလာသူကသူကငစီဘူးသူကလည်းမရဘူးမင်္ဂလာ11ပုတ်ပါမတင်နဲ့မတင်နဲ့တင်လို့မရဘူးပဒံရှိပြီလားပေါက်ထည့်ပေါက်ထည့်ဒီမလာဟုတ်ပါဟုတ်ပါဒီကကြီးကငတ်တယ်ဟုတ်ဝမ်းမမကောဝါဟုတ်ပါဝါဟုတ်ပါဘိမအပြောရဲ့မကောဟုတ်ဝါပါကျွတ်ကျွတ်ရက်နော်တစ်ခါတည်းပါပါပြင်းပါဟုတ်ပါဘူး။ပါချင်းကိုပါပါချင်းပါချင်းမဲကောင်းတာဗန်နာကောင်းလို့ပါချင်းမဲကောင်းတဲ့ကိစ္စ။ပါချင်းပြည့်ရှင်ရောပြည့်ရှင်ရတော့မဟုတ်ပါဘူး။မကောအုပ်ဝမ်းပါ။ဟုတ်ဝမ်းပါ။ဒီကံတော့你老師來了你去不是怎麼了嗎哇哇好吧高念帶著呢哦哎呀聽到了啊啊快來這吧ဟုတ်ပါဘူး။ဟုတ်ပါဘူး။ဟဲ့။ဆုံးသွားပြန်နော်။ဆီဆုံးသွားပြန်နော်ဒီကောကတကယ်လို့အရင်ရရှိသား